ဒီနေ့သန္တရာတော်နေ့2022ခုနှစ်ကောဇာတက္ကရာ2023ရာ89နှစ်တရင်ကျော်လာဇန်2ရက်ခရစ်နှစ်2029ခုနှစ်အောက်တိုဘာလဆေလပိုင်းကျနော်မြေကျောင်းနိုင်တွင်မှာဓမ္မပဒတရားကာရလီဒီကာရလီဒီရဲ့အတိပ္ပယ်နဲ့အတူသင်္นานပေးလာတာဒီနေ့ကာရဏဘတ်တရား၈ တာရိပုဒ္ဒထေရတအာယကဇမနာဝတ္ထုယံကရဏဘတ္တယကုအာယဝတ္ထနကုမာရဝတ္ထုကရဏဘတ္တယရှိကရှင်သာရိပုဒ္ဒရဲ့မိတ်ဆွေအကြောင်းပေါ့ကရဏဘတ္တယကုကအာယဝတ္ထနသရောတာဆိုတာသူကတည်တော့ခုနှစ်အတွင်းတည်မဲ့သရောတာတည်မဲ့အနေထားကိုတည်တော့ပြည့်တယ်ရုပ်ပြီးတော့ ပြေးတကိုးကြောင့်အဆောင်ရှောက်ကြောင့်ဘလူးစားမဲ့ပေးရလုတ်ပြီးတော့မိတ်ဆွေပုံနာနဲ့ပတ်သက်တဲ့အကြောင်းသူနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တရားကာရလေးပေါ့ယံကေစီယိတ်တံဝဥတံဝလောကီတံဝစတံယဇိယတပုံညပိခောတဗ္ဗမိတံနစတုဘာဂမိတိ အဘိဝါဒနာအုစုကတိတုတေယောဒီတရားကာရဏီအဲ့ဒီတရားကာရဏီကိုမြတ်စွာဘုရားရှင်သာရိပုတ္တရာရဲ့မိတ်ဆွေဖြစ်တဲ့တငယ်ချင်းပေါ့လေအဲ့ဒီရှင်သာရိပုတ္တရာရဲ့မိတ်ဆွေတငယ်ချင်းပုံနာကြီးနဲ့ပတ်သက်ပြီးတော့ဒီတရားလေးဟောတယ်ယံကိစီယေတေဇံဟုတေဇံလောကေတံဝစတံ ပုံညပိခောတဗ္ဗမိတံနသတုပါကမိတိအဘိဝရဏဥဇုကတိတုတေယောဘိကဝေပရိဒိနေဝံချက်တံချက်တမိတို့လောကီဟောဒီလောကအတွင်းမှာလောကီဟောဒီလောက၌ပုံညပိခောကောင်းမှုကိုငဲ့သည်ဖြစ်၍ပုံညပိခောကောင်းမှုကိုငဲ့သည်ဖြစ်၍ဒုတိယပိုင်း ယံကိစီယေတံဝဟုတံဝလောကိယံလောကိယလောကိယလောက၌တံဝစတံဝယဇေထပုညပိခောပရိယပုညပိခောပုညပိခောကောင်းမှုကိုငဲ့တည်ဖြစ်၍ပုညပိခောကောင်းမှုကိုငဲ့တည်ဖြစ်၍ယံကိစီအလုံးစုံကုန်သောယိတ်ထင်စထင်းမြင်မင်္ဂလံစသည့်အခါ၌လူသောအလူကိုလကောင်း ရှိတင်စထင်းမြင်မင်္ဂလာစသည်အခါ၌လူသောအလူကိုလကောင်းလောကမှာတဲ့ကုသိုလ်ကောင်းမှုငဲ့ပြီးတော့ကုသိုလ်ကောင်းမှုပြုလုပ်တဲ့အခါမှာအလူတွေထင်းမြင်မင်္ဂလာမင်္ဂလာဆောင်တဲ့အခါမှာတွေးကြံမွေးကြံတွေ့ကြံတန်းကြတာရှိတယ်တဲ့အဲ့ဒီဟာရင်နောက်ဟုတင်စပဂတိကာလ၌လူသောအလူကိုလကောင်းပဂတိကာလမှာရော့ပါအဲကွာတန်းတဲ့နေမြပြီးတဲ့ကံနဲ့လူတဲ့တန်းနဲ့အရာပေါ့ တံဝတ်စရံနှစ်တိုင်းနှစ်တိုင်းဝါတစ်နှစ်ပတ်လုံးယဇိတဥဇောယာဤအဲ့လိုနှစ်တိုင်းနှစ်တိုင်းတစ်နှစ်မှာတစ်ချိန်နှစ်တိုင်းနှစ်တိုင်းထင်းမြမင်္ဂလာမှုတွေကုသိုလ်ပြုတယ်ပဂလိကမလည်းယမယံကအလှူပြုတယ်အဲ့လိုအလှူပြုတာအလှူပြုတဲ့သူတွေရှိတယ်တဲ့တပ်ပံပြီးအလုံးစုံလေးဖြစ်တာတော့တန်ရာကံ ထိုလောကနိုင်သရောကောင်းကိုပူဇော်ပေးလိုခြင်းသည်ဩဇုကတိတုမေဇိမပရိပတ်အကျင့်မြတ်ကိုဖြောင်းမတ်စွာကျင့်ကုန်သောအရိယာပုဂ္ဂိုလ်တို့၏ဝါရိယပုဂ္ဂိုလ်တို့အားဤဝရဏယရှိခိုးခြင်းစေတနာဤသရုပါကံ၄ခုတဖို့ကိုနာဤတိမပီတတ္တမထို့ကြောင့်ဩဇုကတိတု မေဇိမပရိပရာအကျင့်မြတ်ကိုဖြောင်းမတ်စွာကျင့်ကုန်သောအရိယာပုဂ္ဂိုလ်တို့၌ဝါရိယပုဂ္ဂိုလ်တို့အားအဘိဝရဏရှိခိုးခြင်းသည်တည်ရောမြတ်လာပါ၏။အရိပ္ပယတော့လောကမှာကုသိုလ်ကောင်းမှုကိုငဲ့ပြီးတော့အလုံးစုံသောထင်းမြင်မင်္ဂလာစသည့်အခါလူသောအလူကို၎င်းနဲ့ပဂတိယောယအနေနဲ့
ကျွေးရပွဲလေးတွေပြုလုပ်ပြီးတော့လှူတဲ့လူကိုလကောင်းတဲ့တနည်းပါလုံးပြီးလူချင်းဆိုတာရှိတယ်တဲ့အဲ့လိုပြီးလူချင်းဟာမိစိမပရိပရာအကျင့်မြတ်ကိုကျင့်ပြီးတော့ဖြောင်းပတ်စွာကျင့်တဲ့အရိယသံဃာတော်တွေကိုရှ िख ိုးခြင်းကုသိုလ်ကောင်းမှုစေတနာရဲ့၄ဘုတ္တဖို့မမီဘူးတဲ့ဒါကြောင့်အရိယပုဂ္ဂိုလ်တို့၌ရှ िख ကိုခြင်းအမြင်မြတ်တယ်လို့အဓိပ္ပာယ်။သောတာပန်သဂရာဂံအနာဂံယဟနာကျင့်ပြီးဖြစ်တဲ့ပုဂ္ဂိုလ်တွေကျင့်စေဖြစ်တဲ့ပုဂ္ဂိုလ်တွေရဲ့အဲ့ဒီပုဂ္ဂိုလ်တွေကိုရှ िख အဲ့ဒီစေတနာရဲ့၄ဘုတ္တဖို့မမီဘူးတဲ့စောစောကကုသိုလ်။ဒါကြောင့်အရိယပုဂ္ဂိုလ်တွေကိုရှ िख ိုးခြင်းဟာမြင့်မြတ်တယ်ဆိုပြီးတော့ဒီလိုဟောတယ်။ယံကိစီယိတ္တဇံဥဒ္ဒဇံလောကေတံဝဆရံယစေတပုညံပေခောတဗ္ဗံပိတံသတုဘာဂမိတိအဘိဝါဒနာဥဇုကတေသူတေယော ဣကဝေပရိဒ္ဒလေဝချက်တမေရောလောကေဟောဒီလောကနိုင်ပုံညာခေတောပုံညာပေခောကောင်းမှုကိုငဲ့တည်ကြည့်၍ရံကယ်စီအလုံးစုံသောရိတ်တင်စထင်းမြတ်မင်္ဂလာစသည့်အခါ၌လှူသောလှူသည်၎င်းအလူကို၎င်းဟုတ်တင်စပဂတိကာလ၌လှူသောလူကို၎င်းတံဝဆရနှစ်တိုင်းနှစ်တိုင်းဝါတနေပန်းတော်ယစေထပူဇော်ရ၏တဗ္ဗံပြီအလုံးစုံလင်းဖြစ်တတ်သောတန်ရာကံထိုလောကနိုင်သရောကောင်းကိုပြီးပူဇော်လှူခြင်းသည် တို့လောကနိုင်တို့ကောင်းကိုပူဇော်ခြင်းပြီးလူခြင်းသည်အုဇုကတိတုမိစိမပฏิပတ်အကျင့်မြတ်ကိုဖြောင်းမတ်စွာကျင့်ကုန်တော်အရိယာပုဂ္ဂိုလ်တို့၏ဝါရိယပုဂ္ဂိုလ်တို့အားအဘိဝါဒနာအဘိဝါဒနာယရှ िख ိုးခြင်းစေတနာဤစတုပါကံ၄ဘုတ္တဖို့ကိုနာဣတိမမီတတ္တမထိုကြောင့်အုဇုကတိတုမိစိမပฏิပတ်အကျင့်မြတ်ကိုဖြောင်းမတ်စွာကျင့်ကုန်တော်အရိယာပုဂ္ဂိုလ်တို့၌ ဝါရိယဘုဂ္ဂတောအဘိဝါဒနာရှိခိုးခြင်းသည်တေယောမြတ်လာပါ၏။ဥစုကတိတုတေယော။တိတရာကာရဏိမြတ်စွာဘုရားဟောပြပုံအကြောင်း။မြတ်စွာဘုရားဝေလုံးအောင်ကြောင်း။ရာတိကျော်ပြည်မှာရှိတဲ့ရာတိကျော်ပြည်ကဗိမိဒရာမင်းဆောက်လို့လူတိုင်းဝေလုံးအောင်ကြောင်း။မြတ်စွာဘုရားဖျားဖြစ်ပြီးတော့ပထမဝါ တရားသုံးခုနဲ့ကဆောင်လာပြည့်နေဘုရားဖြစ်ဘုရားဖြစ်ပြီးတော့ပထမဝါကမဆုလဲဆိုတော့ဒုပါရဏတိဣတိပရဏမိဂရောင်တော်မှာဝါဆုလဲအကြောင်းအစအကြောင်းရဲ့အစဝေလုံးဝါဆုဆိုပြန်အဲ့ဒီပါရဏတိပြီဣတိပရဏမိဂရောင်တော်မှာဝါဆုဝါဆုတော့ဝါဆုလာပြည့်နေမှာတရားသုံးခုနဲ့ကဆောင်လာပြည့်နေမှာဘုရားဖြစ်တယ် ပထမတတ္တဟဗောဓိပင်ရွှေပလင်မှာခொနည်းရတရင်တော့တယ်ဒုတိယတတ္တဟဟောအာနိမိတတတ္တဟမမိတ်မတော်တော်မျက်စိနဲ့ဗောဓိပင်ရွှေပလင်ကိုကြည့်ပြီးတော့ခொနည်းရတရင်တော့တတိယတတ္တဟဗောဓိပင်နာမှာစင်ကမနစင်ကြံကမ္မဏစီပြန်စင်ကမနတတ္တဟမှာခொနည်းရတရင်တော့ပြီးတော့စတုတ္တတတ္တဟဇရဏဂရဟောတို့ပထမ်ပူဇော်တဲ့နေရာဇရဏဂရတတ္တဟမတုဖျား ခொနည်းရတဲ့တဲ့တော့အဲ့မှာတဲ့တဲ့တော့ရင်းနေပိရိကတော်မှာဆင်ချင်းဆင်ရတော့ပိရိကတော်မှာနောက်ဆုံးအပေါ်မှာပြီးတယ်ပိတမကွန်နေကြမှာလည်းနောက်ဆုံးကျန်ပထန်းကျန်ပထန်းကျန်လည်းနည်းနည်းတယ်ကျေဝုန်းတယ်ကျေပြန့်တယ်နေဆိုင်တယ်သူမြတ်စွာဘုရားဘုဘုလေးလေးရထားတဲ့တပည့်ညွတ်တဲ့ရှင်ညာတော်ကြီးကလည်းနည်းနည်းတယ်ကျေဝုန်းတယ်ကျေပြန့်တယ်နေဆိုင်တယ်ပထန်းနည်းနည်းကျေဝုန်းမှုရဲ့ တပည့်ညွတ်တဲ့ဉာဏ်တော်ရဲ့နည်းနည်းကျင့်ဝတ်မှုရဲ့အမှတ်သွားဆုံးပြီးတော့အဲ့မှာအာကိုက်ဖြစ်စိတ်ကြီးနေပြီးတော့စိတ်ကြောင့်ဖြစ်တဲ့စိတ်ဒစရုပ်တွေလည်းကျင်းနေပြီးတော့ကြောင်ကြီးတော်၆ပါးကုန်မြူတယ်နိလပိတလောဟိတစတဲ့အကြောင်းလေးကုန်မြူတယ်ခေလိုပြောရင်တော့ဘုရားရှင်ကရုဏာကြီးပဋ္ဌာန်းဆင်ခြင်တော့မှာပူပွင့်တာပူပြီးတော့ကြောင်ကြီးတော်တွေနဲ့ပူပြည့်စုံကြောင်ကြီးတော်၆ပါး
pidori pide turi hale de apuenta pide siwa iri
ปุญญินทรีย์เดตุมุยดิปุญญินทรีย์เดจัมมายดิปุญญินทรีย์เดสังสายาปุญญินทรีย์เดอะตะชู่รออี้ยรณกระตัตตะหามาพุทธะเกียยรณกระตัตตะหามาตั้วไปแล้วปะทังงาจังชุดเดตะชู่ปะทังจังนี้ไม่ย่นไหนเนาะปะทังอัจฉินนี้ยุดเดอปွင့်ตัตติตั้วไปแล้วชุบเปมาเวอ้ายมายุดเลยก้าวน่ะเวกูเนี่ยกูยุดเลยก้าวน่ะเวปွင့်ตัตติปะทังไล่น่ะเจนต้องเองเลยก้าวยุดเองเลยก้าว ပထမနေ့တိုင်းဘုရားတရားကျင့်လဲကောင်းအဲ့ဒီယရဏကရတ္တတာမှာမြတ်စွာဘုရားခုနှစ်ရက်တရင်တော်သိတော့ပြီးတော့ဟိုးဘုရားကဝင်လာပြီဆိုလို့ရှိရင်ဝင်ဝင်ချင်းအပေါ့မှာအဇဘလဆေကျောင်းကြောင့်မင်းအဇဘလဆေကျောင်းကြောင့်မင်းရဲ့မှာအဇဘလတ္တတာမှာခုနှစ်ရက်တရင်တော်ပြီးတော့ဟိုးတစ်ဖက်မှာရှိတဲ့မုံစလိန်နာတ္တတာဟာမုံစလိန်နာတ္တတာမှာခုနှစ်ရက်တရင်တော်ပြီးတော့ဒီဘက်ရာဇာယရဏလင်းလုံးမင်းတ္
kamado. Ina on tabuda ne baliga ru yeyen siga acho. Tabuda ne baliga ya. Tani shibu. Puji mea za pumio jago. Chonzu buma anchi yue magong sara. Ashira bung peya tamai. Tabuda ne baliga yau la wiro. Jamu sani duwa gong sara. Jamu sani du. Dura bia so bia pungbi. Pungbi bia se bia di biro ru. นี่ได้ไต่หนังกันด้วยปุโซยากูกว่ายาตะซงเตียชิ้นเล่นไปบะพะยาติเดี๋ยวเราส่งมาพะยาชิ้นมาพะยาสรุปจะสอบพะยาอะดิเจรณากระตัตตะหามไม่ต้องเปล่าครับไม่ต้องเจรณากระตัตตะหามาตะเรนต้องนี่เนี่ยตัวเนี่ยสอบพะยาเจรณากระมาตะเรนต้องนี่เนี่ยอลุขันธ์บ่ เตียนญาณน่ะกอดจีเนี่ยล่ะไม่รู้อ๋อนี่ไปอ่ะอกอลงพูดเนี่ยไปอ่ะอืมไปเลิกถ่าโหเตียนญาณน่ะขอเลยงาไม่รู้ตะบะอะปริจินัยยาใช่บาดิชอบเลิกถ่าอะตันนี่ห่มมาแค่ๆเตียฮะจรณากระตัตตะหะ เบ็ดราษฎรณะนอกซ้อมตัตตะหะนอกซ้อมตัตตะหะมาสุโซวะตะโพธะเนี่ยปาลิกะโรสันโดริส่งไล่สันโดชิสุส่งไล่สันโดชิสุมาตะสุวะนกาปี่เดตะคุตะสุวะชวยสันโดตะสุวะชวยมุฏฐ์ตะสุวะโพธะทองเตสุ จันทร์เนี่ย40อ่ะชื่อตะกงพญาติงกรฎะตองบ่มาชื่อตะกงพญามาตีทางกู้เป็นปูโซลุชื่อตะกงพญาอยู่เยซูตับบ่ชื่อตะกงเนี่ยอะดิสันโดเยซูปูโซลุเนาะอะแล้วเดี๋ยวจะสอบพญาอะดิตัตตะธานะคุณธรรมบ่นี่เตียตองคนเนี่ยกระซงลาขึ้นเนี่ยมาพญาဖြစ်บริเวณเนี่ยชื่อบริเวณมาคนเนี่ย မမေမတော်တော်မျက်စိနဲ့ကြည့်တဲ့အနိမိတတ္တဟာမှာ9ရက်စေကမနတတ္တဟာမှာ9ရက်ဇဗလတတ္တဟာမှာ9ရက်မောဇလိနတတ္တဟာမှာ9ရက်ရာဇာယရဏတတ္တဟာမှာရာဇာယရဏ ปรมาองค์ทรงเนาะพยาธิเป็ดนี่มาสังกัดแต่ตะไมดุตุษาตะตุษาน่ะกัดแต่ขณะโนซ้ําหรือชื่อขั้นเนี่ยตะกว่าอลุคันไปแล้วตัวพุ่งไปแล้วเนี่ยปะนะลงพุ่งไปเลยส่วนดีเซโกโลพุ่งไปเลยไอ้น่ะดิดีเซโกเนี่ยปิดไปแล้วมาพวกอลีนี่ตั้วตั้วไปแล้วมาเอาอะซาบะละเส้นเจ้าเจ้าไม่เห็นยังขณะตะเรนต้องไล่ติเลยเอาไปมาดูปารณดีเพชรจั่ว ปารณดีอยู่ปารณดีอยู่แล้วว่าสุลาขึ้นเนี่ยเนี่ยเนี่ยขึ้นยောက်อยู่แล้วส่งกันจั่วส่งพงส่งพงไปแล้วญาติสงฆ์นี่ดูอิติปณนะมีกรณ์มีกรณ์ตอไปยောက်มีกรณ์ตอยောက်ได้คําว่ามีกรณ์ตอซ้ํามีกรณ์ตอเนี่ยมะลั้นมะกั้นมาดูชอบกันดีสิดีสิพุทธเกียรตะคอกเปลี่ยนนี่ละติตะกาติตุษะตะคอกเปลี่ยนเสียรีตะวงญากะดีสิตะคอกเปลี่ยนแล้วก็ทุยเลียตะคอกเปลี่ยน Kurang ya, ada kau punya ni.
ญาติโยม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 
ပိမှန်မှာဘုံပိမှန်ပေါ့နေနတ်ပြည်မှာဘုံပိမှန်ပေါ့နေတယ်ဆိုတဲ့တက္ကစီတယ်။မှာအကြောင်းတက္ကနတိယနတိယအကြောင်းတက္ကလူသားနဲ့ဆိုတာနောက်ပိုင်းမှာတွေ့တယ်။ဘုရားပရမဝါဆိုတော့အဲ့မှာဘသူအကြောင်းတွေ့တယ်ဆိုတာစာထဲမှာမတွေ့ရဘူး။ဒီလိုပဲမြတ်စွာဘုရားအဲ့တင့်တော်တဲ့ညတပင်အောက်တို့ဘာလို့တရင်တော့။ဝါကျွတ်တော့အရိယတာနဲ့အပေါင်းပါး 54 ခေါ်ပြီးတော့ရာသီကျော်ကြွရာသီကျော်ကြွတော့ရာသီကျော်ရဲ့မျိုးရဲ့အဆက်မှာသူဘိမိတရာမင်းကထွက်ပြီးတော့ကျူလာဘိမိတရာမင်းကသူ့ဖယားမဖြစ်ခင်တည်းကជីညိုလာမင်းသားဘဝတော့ထွက်လာတဲ့အတွေ့အပြည့်ជីညိုပြီးတော့သူ့တိုင်းနိုင်ငံတဝက်อยู่ပါလို့ပြောတာဟိုကမอยู่ဘုရားဖြစ်အောင်ကျင့်တယ်တရားထွက်တော့ထွက်မယ်ဆိုပြီးတော့ကဲတင်တကယ်လို့ဘုရားဖြစ်ပြီဆိုရင်ကျွန်တော်နိုင်ငံကြွခဲ့ပါလို့ပြင်
ตัวเข็ดเปลี่ยนพญาเลยตัวก็เนจาแล้วสรุปตัวพญาจั่วลาไปสรุปตะชู่อ่ะพญาเนี่ยยานน่ะจั่วลาได้ป่วยอะยะตมะรีอะยะตัดอมุตมะรีมะสันนี่ไปปิ๊บแปะไปแล้วมาเสกไข่เสเรดงเนี่ยเป็ดฐานเนี่ยคบอันนี้อยู่ไข่พญาเนี่ยยานน่ะแต่มันดีป่วยอ่ะ ဘုရင်ဖြစ်တဲ့ဘိမိတရာမင်းကိုယ်တိုင်ထွက်ပြီးတော့ကျူတော့ဘုရင်ကျူတယ်ဆိုဘုရင်တော့ကစစ်တပ်တည်းပါလာစစ်တပ်တည်းပါလာပြီဆိုတော့အမှဘုရင်ကိုယ်တိုင်ထွက်ကျူတယ်ပွဲဆိုတော့အမှတခုလိုလိုချိုးလိုလိုမူးတဲ့ယူတဲ့သူတွေဒီနာဒီနာကြောင့်မကဲရတော့မကဲရဒါတော့မှသူတို့ဘုရားကိုတရက်အနေနဲ့မပြောပါဘူးသူကဦးနှုတ်သမနောကိုရောမောဆိုပြီးတော့နည်းနည်းသူကပြောသေးတယ်နော်အဲ့လို အဲ့ဒီတော့မှပြောဆိုပြရှင်တဲ့ယန္တန်ကလေးကိုပမိတရာမင်းဝေလုံးအကြောင်းကြီးဆောက်တယ်ဝေလုံးဦးရင်ကြီးမှလူပြီးတော့နောက်အကြောင်းကြီးဆောက်တယ်အကြောင်းရဲ့အစဝေလုံးဟောတယ်အဲ့ဒီဝေလုံးအကြောင်းမှာတရေသုံးနေတာတရေသုံးနေလို့ဒီတရားကာရဟောတယ်နော်ယံကေစီရိတ်တေဇံဟုတေဇံလောကေသံဝဇရံယဇေတပုညပိခောတဗ္ဗမိတံနသတုပါကမေတိအဘိဝါဒနာဥစုကတေတုတေယော လောကီဟောဒီလောကနိုင်ပုံညပေကောင်းမှုကိုငဲ့တိဖြစ်၍ယံကေစီအလုံးစုံသောရိတ်တင်စထိမြန်မင်္ဂလာစသည်အခါ၌လူသောအလူကိုလကောင်းစသည်ဖြင့်တိတရားကရဟောတယ်တဲ့ဟောပြပုံကြောင်းတော့ရှင်သာရိပုတ္တရာရဲ့တငယ်ချင်းဖြစ်တဲ့ဘုံနာနဲ့ပတ်သက်ပြီးတော့ဟောတာရှင်သာရိပုတ္တရာကတော့မြတ်ကြီးကဟောသူကိုယ်တိုင်သက္ကတဝကမထေရကြီးဖြစ်တော့ပညာအရာမကြီးတစ်တည်းရတဲ့အထေမြတ်ကြီးဖြစ်တော့သူနဲ့ပတ်သက်တဲ့
ဖြစ်ခဲ့ဦးတယ်ပုံနာတယောက်ကိုသူကချင်းမြောက်ချင်းတော့ဟေးပုံနာမင်းကုသကောင်းမှုတွေဘာတွေလုပ်ရလားဆိုတော့အာလုပ်တယ်ဗျာတဲ့မင်းကုသကောင်းမှုလုပ်တာဘာတွေလုပ်တယ်လဲလို့ရှင်သာရိပုတ္တရာကလည်းမြတ်ကြီးကမေးတာအာတပည့်တော်ကုသကောင်းမှုလုပ်တယ်ဘာလုပ်တယ်လဲတပည့်တော်ပစ္စည်းဥစ္စာတွေစောင့်ပြီးတော့ရစ်ပူဇော်တယ်ဗျာတဲ့အဲ့ဒါအရစ်ပူဇော်တယ်ဆိုတာပစ္စည်းဥစ္စာတွေ ສອງພີ້ເດນົວດີດຕະລູດີດຕະສိတ်ດີດຕະດລູຕັດໄປຕັດໄປເດຈຸບໄວ້ຈະລູບັດຕະຍາດຕໍ່ພິນເດຕະລີສັນນີຕັດໄປເດຍິບປູຊໍລະເນາະອັນລູຍິບປູຊໍແດ່ພະຍາເດດາສອຍແມ່ອີ່ຍິບປູຊໍແດ່ຄາມາບາຫູຕ້ອງນາຢີເວປີເດຍິບປູຊໍລະແລ້ເດອາຕະລີເດພະມາປີຍ້ອງອໍພະມາຈັນນາຍ້ອງຍິບປູຊໍລະບາພະຍາເດແມ່ອັນລູຍິບປູຊໍຢູ່ແດພະມາຈັນນາຍ້ອງແດພະມາປີຍ້ອງແດໂຕແມ່ບໍ່ໄດ້ປ
ตุบวาอปองเต็มဖြစ်ခဲ့ဘူးတဲ့ဘုံနာကိုမေးတာမေးတော့အာတပြည့်တော်တပြည့်တော်ရဲ့ဆရာဘုံနာတွေကပြောတယ်ဗျာတဲ့ဟေးဘုံနာတဲ့ပြမပြည်ကြီးရဲ့တွားရဖြစ်တဲ့လမ်းကြောင်းကိုမင်းလည်းမသိဘူးမင်းရဲ့ဆရာတွေလည်းမသိဘူးတဲ့တကယ်သိတာတို့မြတ်စွာဘုရားပဲသိတယ်ဆိုပြီးတော့ဘုရားရှင်ထံအောင်ဘုရားရှင်ကခေါ်လာဘုရားရှင်ကခေါ်လာတော့ဘုရားရှင်ကြိုးကြောင်းရှောက်ကြိုးကြောင်းရှောက်တဲ့အခ
ပါတယ်ဗျာမှန်ပါတယ်ဗျာလို့ပြောတော့ဝန်ခံပြီးတော့လျှောက်တဲ့အခါကျတော့ဗျာမျက်စောဗျာပုံနာကြီးတဲ့အတင်းဒီတစ်နှစ်ပတ်လုံးရစ်ပူဇော်ခြင်းကိုပူဇော်တဲ့ဖြင့်လောကီဘုရားလောကီပုံနာလူအပေါင်းအားအလူပေးခြင်းဒီအဲ့လိုအလူပေးခြင်းတဲ့ကြီးညိုသောစိတ်ဖြင့်ငါဘုရားရဲ့တပည့်သားတာဝကဖြစ်တဲ့ယဟန်တော်တွေကိုယုတ်တည်ညိုလျိုးရှိခွင့်ရသောသူတို့အားထေရှားဖြစ်ပေါ်သောကောင်းမြတ်သောကုသိုလ
si ye te za ho te za lo ke ta wa sa ta ya si ta pa nya pe kho ta ba pi ta na sa du ba ga mi ti a pi wa ra na u su ka te tu ti yo ti ya ka ra li ho lai do di be ya lo ka ma de pa na ji de lo ka ma ku do ka mo nge pi lo a long song do thi nya mingala sa ti u pyu de de Alu alu le ji lo de pakri yoya ane ne yoya yoya ane ne yoya kwe li di shida bo ni du nyima ji lo se lo kiyen le kiyen yoya kwe li di shida bo pama le pama yoya kwe li di shida bo mon le mon yoya kwe li di shida bo shan le shan yoya kwe li di yakan le yakan yoya kwe li di tuwa du shida bo ama duro si ma le alu yoya kwe li di shida tinya mengala ji lo de alu le ji de pakri yoya alu le ji de tene pelo ane lo puzo jente besi ma pari ba jimya go jente Ariya doro gong di chite bogo di yu shiko jin, ari shiko de kudo sedena, ari meno guna ga jilo de yoya bwe di jilo de kudo, tenya mengala bwe di jilo de kudo te, ari kudo ha soto a ariya danga di yu jilo de kudo te, kudo ne sanye, ari kudo ye liwo de poro momi wu de, dajong ariya bogo di yu shiko da no momia de, so bido meso fia di dia gara, ai di dia gara ye so ma soto a pona. ตระบะဖြစ်တယ်လို့ဒီလိုဆိုတယ်เนาะဒါရှင်သာရိပုတ္တရဲ့တငယ်ချင်းပုံနာနဲ့ပတ်သက်ပြီးတော့ဟောတဲ့ဝတ္ထုကာရဏဗတ္တိယရှင်သာရိပုတ္တထေရတ္တဒါယကပြမနာဝတ္ထုတဲ့အဲ့ဒါဒီမှာပဲနေထိုက်တယ်နေထိုက်တယ်နော်နောက်တကတာကာရဏဗတ္တိယကိုအာယုဝတ္ထနာကုမာရတ္တတို့တာအာယုဝတ္ထနာဆိုတာဝတ္ထနာဆိုတာတူပွားတာရှိတာအာယုဆိုတာအသက်အသက်ရှိတယ် ကုမာရမေနာဘုရားရှိတယ်မေနာဘုရားအဲ့ဒီမေနာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတာအဘိဝါဒနာတိလိတ္တနေဇံဥဒ္ဒပဇာယိနောစတရောဓမ္မဝတ္တန္တိအာယုဝနောဒုက္ခံပလံဒီကရဏီတော့တော်တော်များများကြားဖို့ကြားအဘိဝါဒနာတိလိတ္တနေဇံဥဒ္ဒပဇာယိနောစတရောဓမ္မဝတ္တန္တိအာယုဝနောဒုက္ခံပလံအဲဒီမှာပါအာဒနာရိယတိ ကိုယ်မေဇာမပြေတော့အဲ့ဒါဟိုတစ်ဘက်ကမေးတာလေနော်အတေချာရအောင်လို့အဲ့ကတော့ကျေးဇူးတော်ရှင်တိရုဂုဆရာဘုရားကြီးဆိုစုပေးပြီဆိုအဲ့ခါလာလေးနဲ့စုပေးတာအဘိဝါဒနာတိလိတ္တနေဇံဥဒ္ဒပဇာယိနောစတရောဓမ္မဝတ္တန္တိအာယုဝနောဒုက္ခံပလံအဘိဝါဒနာတိလိတ္တအယုအသေးရှိခိုးလင့်ရှိသောအဘိဝါဒနာတိလိတ္တအယုအသေးရှိခိုးလင့်ရှိသော နေဇံအမြဲမပြတ်အဘိဝရဏတိလိတ္တအယုအသေးရှိခိုးလင့်ရှိသောနေဇံအမြဲမပြတ်ဟုတ်တာပဇာယိနောအတ္တတိတ်ခာဂုံအားဖြင့်ကြီးသောသူတို့ကိုအယုအသေးပြုထသောနေဇံအမြဲမပြတ်ဘုဒ္ဓပဇာယိနောအတ္တတိတ်ခာဂုံအားဖြင့်ကြီးသောသူတို့ကိုအယုအသေးပြုထသော ပုဂ္ဂလတပုဂ္ဂိုလ်အာယုအသက်ရှိခြင်းဒီ၎င်းဝန်တော်အစင်းလာခြင်းဒီ၎င်းဒုက္ခကိုဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဒီ၎င်းဘလံခွန်အားဘလအကောင်းခြင်းဒီ၎င်းဣတိဤသို့သတ္တရော၄ပါးကောင်းသောဓမ္မကျေးဇူးတရားတို့ဒီဝတ္တန်တိတိတိတ္တချတောဝါကောင်း၏ဘိဝရဏတိလိတ္တ
kute ate te kago, kowa jire, ture gure, ayude, bibiro, miembe bia, shikole, shire, bogo a, ayu ate shire, hono, asenle lare, tuka, kule chandare, sile chandare, pala, kua nya ale kaone, kua kaone wana. Idi ido sadaro liwa gono dama jidu diado di hutan di dani dacha duwa goi mire no di dia gara di meso dia hobi bo jang ayu wota na tado ta wotu de ayi ebi wora na di leta le zang oda baza ino sadaro dama hutan di ayu wona tukan balan sare dia gara o meso dia tiga Tiga lengi kasa miyoshi ke, ari tiga lengi kasa re miyoma, trendo nene, tojo lema trendo nene, ari ayu hotana trodawa chong yo biro tidiya gara hora are, ari tiga lengi ka miyoma, neja re, tengge je bong ne chede bona ne yoshi, ari bona ne ya, tru de ye, tana tato bura bata seno, bura tana na ye, tiemba chede, chede ihan ne piuja. Tuh oleh tuh pun kan, tuh jadi yang juga poli. Tuh bukan lu sana pura pada, le pura pada pungi dirajin si dalu. Kriya ma kriya pungi dirajin si dalu, alu si dalu pon. Tuh jadi dia, jadi yang wajah poli punari ya, terlihat undang senada. Toto video dia aja nampol jalan. Nih lisan ini seni jare, lisan seni jare. Ho dua punari juga jare. Ha ngan ini dalu jauh. Cine biro, ada kalau di dalam sih, ngaya anjuma, nyusah macam cemer, memang yujin orang cawan sih, ngaya anjuma, nyusah macam cemer, ada sura ngah memang tua juga, jadi ya tua biro, memang jangan juga, memang juga, memang juga macam yang mana tuan, tali dia mui, tali dia mui lo, ari tali mui biro macam yang mana be, ari Tuna itu tu dia aje macam macam je, jadi dia uah. Turun si dia ni aku cak, cak lah. Tua hari jadi tu dua sekolah, sekolah agama jadi ya. Tiga juga hota, dan doa si do ada si jadi si jawa si kong tadi, jadi ya subir. Tak yaujan sekolah, memang jadi luar yaujawa, no. Hari jadi luar yaujan yang seni jadi nyudumiya. Kelihatan, kelihatan tu yang jangan sekolah. Tu yang sekolah biar kamu tu mema, takkan sekolah. Tu mema sekolah, mema sekolah kamu mema letak ciri kelihatan yang jangan kena biar, mema sekolah. Mema sekolah kamu letak juga juga hoda. Tenor di, siapa ada si jadi pejabazi tadi, tenor ada si jabazi sudah supir. Nau kelihatan, tali sekolah sekolah sudah sekolah pun dah nanti kelihatan sekolah. Agliu, sekolah ini, hari jadi ya, semua biru, si do ada si jawab, si digili digayu gahora, desi wazir itu semua biru. Aduh, mimana bahasa macam, oh, jenuh tu zaman mana, sekolah dia kama, desi wazir, nakem wazir itu supiri, jenuh tu ya tali sekolah, desi wazir, nakem wazir itu, ada jadi ya semua biru, papi lu semua biru ale. Tilosau, tilosau, tenun dah, dah masih buruk. Ah, bapa lo mian belu, anda mian sih dah lepo, tilomir, miro. Nau kuniya soin, solusi, tenun dah, di mana, dajau, tiga juga hoda, ten si bazi, nak yang bazi lu semua bira. Nau kuniya soin, jikalau di mana, ah, dah solusi, keliru. Ten si deh, ni lah kau mian si malah, ten si hati, anda dek, di mana anda dek lo, ten si me. Nita yang ni sini kau mesti dalam dia, so itu puna usah, usah dah jadi usah dah, boleh jadi usah dah jadi. Di mana guru, di mana nita orang hati deh, deh di, ni yang lo jalan lo cawan orang mati hud, ada so di ni ni tu mian berdua sih deh, lo mir, mir, deh puna loga maya guru mak sura sih deh, yang guru mak garut ti deh, ati cawan le ti deh, besok pan cawan le ti deh. Anak-anak jauh le tu tidak mudah. Tu tuan bimbang ada sahaja.
ฮะตุ๊กก็ไม่รู้ใช่จนว่าอัจฉิณสุยกก็มาเยสีก็มาพอเลยตัวอย่างนี้ตัวอื่นตัวอันนี้ท่านนี่จะพูดกับพยานอุตส่าห์วิโรอัจฉิณก็เลยอยากได้สิ่งตัวรู้สัจจะต้องมาพอตัวอัจฉิณจะต้องพิจารณาพอเอาเรื่องเปล่าเลยเปล่าเลยเมื่อเราไม่เชื่อตลาดเชื่อแต่เมื่อเราไม่เชื่อเมื่อเราอธิคันมาแล้วเมื่ออะไรที่อัจฉิณจะได้สิ่งตัวนี้แก่เราคันมาแล้วเลยสิ อาตาเราดีมากขนาดนี้เลยสักแกเราจะไม่ต้องมีเยอะเลยสักแต่เมื่อสอบเยี่ยงก็เราไม่ได้ยากสอบว่าคุณจะเอาเบี้ยเลยมิวพามิวเลยที่กันเลงกันมิวอันนี้ที่กันเลงกันมิวไอ้ตัวเรื่องมาเรียนตรงเรียนตรงเนี่ยเราพยายามต่อเชื่อพยายามต่อเชื่อเราเชื่อพยายามเด็กเชื่อว่าพยายามอยากจะเชื่อคนเราไม่เชื่อเด็กเชื่อคนเราเยอะสอบพยายามที่กันอยู่ก็ห่อหีเด็กเดี๋ยวเดี๋ยวเชื่อว่าสิไม่มาเชื่อคนเราเลยที่กันอยู่ก็ห่อหีเดี๋ยวเดี๋ยวเชื่อว่าสิ ยาวจ้าสิโคโรเลนเนี่ยเดชิบาซีเราตาลีพี่เด็ดตัวตาลีวิสิโคไก่สิโคไก่เนี่ยเราสอบยาสูโมบีโรสูโมบีโรใช่ไหมฮะเดบิโรดูสนิทสิโคโรเลนเดชิบาซีที่กายุโกฮอฮีเดชิบาซีเขมอนสิโคโรเลนที่กายุโกฮอฮีวาซีเราสูบีเด็ดเดบิโรดูเอเยเนเดชจ้าตาเยรันนาลีสูสิโคเลกามาบ้าจ้าเดชิบาซีเราสูโมบีดานเลยพี่ฮะเด็ดที่เราชอบ เนี่ยตาหน้าคนนี้สิตีมาตาเจ้าสมบูรณ์ได้สรุปที่ที่เชี่ยนลุยันลุยเจ้านี่แรงงานสิตลาดเปียร์นี่แรงงานสิเดี๋ยวเราดูไม่มาเดี๋ยวเราดูไล่หน้าบ้างไม่เจนต้องบ้างไม่สอนยุบบ้างไม่ปอเอาเลยเชื่อเชื่อเชื่อที่เรามาสาเร็มมาดูยี่สิบสี่วันเด็ดที่ยี่สิบยี่สิบเจ็ดยี่สิบเจ็ดยี่สิบแปดยี่สิบเก้า ยันเราก็ทุ่มเทมันดีเว้ยตานี่ไม่มีดอกกี่อันแต่มันเนี่ยเปลี่ยนชีวิตเด็ดเด็กเล็กคนนี้เป็นเด็กสีเมลูเมลนะยังสอบยังจะรับแต่ไม่จะรับยันเราเนี่ยนี่โน้บีดอกเปลี่ยนอะไรชีวิตเด็ดอันนี้เด็กก็ตามยังจังจังอย่างอันแต่เป็นยาวเลยไม่สอบยังตีมีน้องมือเด็ดสรุปยังสอบยังเชื่อมยังเด็ดทวีรอยตายอันเด็กก็ตามยังเชิงอ่ะจังจะต้องเรียกสีบาลาพยาเด็ดที่เราชอบ ปุ่นอะไรเด้ออันนี้ก็ตามยังเชิงอ่ะส่วนไหนที่พี่ใหญ่ตามยังเราใหญ่เด้อใช่ไหมเป็นลูกตามยังมาเลยพี่ใหญ่เด้อปุ่นอะไรสบิดาชอบชอบด้วยปุ่นอะไรปุ่นอะไรดูเอ็มมันจะจีทูไลเด้อมันจะจีทูไปด้วยตั้งอะไรเป็นไปด้วยคงสิคงชาติคงสิคงชาติตอนนี้เราเลี้ยงมาชาไปด้วยสิ่งที่เสนอเสียชอบเราเสียชอบของท่านชาติที่มาสิคง สิ่งของต่างๆที่ชิบาวัยนะพี่เราเสียชอบของทัพพี่เราวัยวัยมีรู้แต่มาต่างๆเป็นมีรู้ไอ้ต่างๆเป็นยุคใครเนี่ยเช่นเบียร์เด็กๆรู้ด้วยเป็นสัญลักษณ์นะเด็กๆรู้พี่สิ่งอุตส่าห์เลี้ยงสิ่งเด็ดด้วยมันจะจีเล่ทุลุยาวาเลยพี่ยาดีลูกคงยินดีจ้าพี่รู้ดีลูกสีมันลุยาวาเลยพี่ยาถ้าไม่แม่ต่างๆเป็นสิ่งเสีย ต่างๆเป็นยาบ้ามาเลยพี่ยาเด็กตีนุอัลลูมันจะทุบไปด้วยอัลลูลุกไปด้วยเสียงอาพี่ยาอุลาเช้าแต่อาพี่ยาเด็กเป็นต่างๆเลยลุไลเมย์สวีดอนยาสวีดอนอัลลูไม่ไหนไม่นอนดูอัลลูมันจะได้ทุบไปด้วยคงนี้จะลุกไปดูอะไรข้ามาต่างๆเราดีลำเป็นต่างๆเราดีลำเป็นเนาะยาสวีดอนต่างๆเราดีลุไลต่างๆเราดีลุไปด้วยไอ้ต่างๆเราดีคนนี้ลุงไอ้มาพี่ยุทธ์ประมาณสิบปันตัวไว้ไอ้สิบปันเนาะมาทับไปด้วยเสียชอบป่ะ อะไรต่างๆเรื่องวัยอุตระวัยอุตระวิธีวิทยาวิทยาวิทยาคนนี้มีเอาเด่นนี่ปีต่อเด็กค่ะเชื่อมีเอาเด่นนี่จะเราพยายามกวนจ้ะเนื้อสัตว์เชื่อกวนจ้ะอะไรค่ะมาพยายามจะจ้ะอะไรสุดแล้วเนี่ยตัวใหญ่เนี่ยชั้นนัดดีกว่าพี่มาเลยว่าอุ้งปานะปานะเราดีกันเลยโว้ยเอาว่าอยู่ด้วยกันสุดเลยนับไปดูสิเอาว่าอยู่ด้วยกันสุดเลยไปดูว่าแต่เส้นนั้นเด็กกาลาบาลงวัวตัวนั้นไม่ยี่ยงกันทำมาข้าวสารลูกจีน ลูกจีนเนี่ยเนี่ยไอ้ที่เคลียร์วูคนนี้มีเอาเด่นนี่มาสามที่เจ๊กันเนี่ยคนนี้เป็นไอ้เคลียร์สามไอ้เคลียร์สามยังมีเอาส่วนต่างกันไม่เอาที่เคลียร์วูคนนี้ลงไปยี่ดีอยู่ต่างกันเราดีอยู่ในแบบที่เด็ดๆที่ไปรู้มาเวลาลงไม่เอาอันนี้เราพิจารณาไม่เอาอันนี้พิจารณาไม่เอาแล้วเสียงยาวเนี่ยจะเราเลยมีอะไรจะกระโดดไม่ใช่ไม่ใช่เลยจะเนี่ยมีสอบเบียนจ้า ยศเบียนจ้าเราเลยแต่ก็นั่นมีดีบ้านเราแต่ชาลีบ้านเราอากงลูกบ้านเราแต่กูจีเด็ดนั่นเดี๋ยวเล่าตู้ดูกูไม่จีเด็ดนักกันพี่อู๋น้องเพย์เพย์เนี่ยเป็นลูกดองที่กลิ่นเนี่ยวิ่งตัวช่องเนี่ยช่องเนี่ยด่าสาวตัวที่กลิ่นเนี่ยเป็นลูกดองวิ่งตัวเลยแต่เลสเซนเนี่ยยูสนาสิยูสนาเลย
ตะเสร็จเนี่ยอยู่สระเหมี่ยวหลอดตัวอะแยกตะหยองอวยนี่หยอกตัวได้ติจ้าได้มันตัดเดียวอกลงปี่นะบลูมันตัวชื่อตู่ตะลงไม่ได้นะเออนั่นแหละตู่เฉิงหลอนตัวพญาเนี่ยตางายซ้นนี่บาริกะกุตุกองหมู่ดิปิอะญาดิบาริปี่ได้คําว่าดีกิริยะเนี่ยอะเสร็จตัวเออนั่นแหละปุณณายเนี่ยปุณณมัยเนี่ยเมษวยาลาชอกอ่ะရှင်พญาเนี่ยทีนี้เราเนี่ยทีนี้เรารู้ว่าตาลี อัตตอันเดเรศีลีล่ะเพียงอัตตอันเดเรไม่ရှိတော့ဘူးတဲ့မြတ်စွာဘုရားမိတ်ဒါဆိုလို့ရှိရင်တပည့်တော်တို့ရဲ့ตาลีอัตตဘယ်လောက်ရှင်မလဲဖျားတဲ့အဲ့အဲ့ဘယ်လောက်ရှင်မလဲကလေးကိုချက်ခုတ်ခိုင်းနေတယ်ချက်ခုတ်ခိုင်းတော့မြတ်စွာဘုရားအဲ့တော့မှာဒီကာယူကောဟောဟိတဲ့အဲ့အရှိတော့အသက်ရှိပါစေအနာကင်းပါစေအသက်ရှိပါစေလို့မြတ်စွာဘုရားဆုပေးလိုက်တယ်ဆုပေးတယ်တပည့်တော်ရဲ့ตาအသက်အန္တရာယ်ရ
အချွေအရင်ပုံနှံဖြစ်တဲ့ငါးရအချွေအရင်အပေါင်းသင်းငါးရအဘဒကငါးရနဲ့လှဲ့လဲပြီးတော့သူကကုသကောင်းမှုတွေလုပ်တယ်အเจ้าနေစောက်တယ်ကုသကောင်းမှုတွေလုပ်တယ်ရည်ရည်အရည်တွေလူတွေစီတွေလူတွေအเจ้าနေစောက်တယ်အဟောင်းတွေပြုပြင်တယ်ဒီလိုကုသတွေသူရှောက်လို့တက်ကလည်းရှိအချမ်းရနေလဲအများကြီးစီးပွားရည်လဲတက်တယ်အဲ့လိုလှဲ့လဲပြီးတော့အသက်ရှင်လှဲ့လဲပြီးတော့ကုသကောင်းမှုတွေပြုလုပ်တယ်သူအသက်ရှင်တော
ตะบาเปล่าจ๋าเด้ตะบาเปล่าจ๋าเด้เบลุเปล่าเลยซั่นရှင်พระรู้เด้งาရှင်เด้อายุวัฒนะสุเด้ตรุตาโหจี้จ๋าบ่าเด้ไอ้อายุวัฒนะตรุตาคุณเนี่ยเหมี่ยวเนี่ยมาอเกยตีนลงแก่ดิผิดแก่อ่ะอีแก่ตัวตัวงาหยาตัวอุปัตตะอุปัตตะการู้ฉันยังพี่รอเล่ๆตั้วน่ะจิงน่ะกูตัวก้าวหมู่ปิ้วจิงน่ะไม่ซั่นหน่ายอ่ะตะกะลูกคนเนี่ยด้วยไอ้บลูมาซ้าตั้วยตีบีเนี่ยบลูมาอ้าวบ่งาหยาเนี่ยเล่ๆไหนซั่นไม
Bama malam hai no. Aku dode. Di ubah daga. Bang po ngaya ne le le biro. Ni le po. Ayu utna terutani iya ku kane. Ate tia ne se. Di niya di chi ngaya da ubah daga dope. Chaya le le niya bidi. Ngasin dode. Ita dawa do ah. Ate ku kwase dado. Achau tia di. Si di di yang daga. อะเตกูชีซีเดตัวอะไรอะเตกูชีซีเดอะชาอะจองเนี่ยตะคูတော့ชีနိုင်ดีเลยဆိုပြီးတော့ဒီလိုတရားနဲ့ဦးနဲ့တို့ရမ်းတော့တွေပြောနေမြတ်စွာဘုရားနဲ့တန်ဃာတော်တွေကဒီကလေးကိုဝင်းရံပြီးတော့ပေးရွတ်တဲ့အတွက်ဒီကလေးကဘလူးမရရန်လုတ်ပြီးတော့အသက်ရှိတယ်အသက်တရားနဲ့ဆက်တိုင်အောင်ရှိတယ်အဲ့ဒီနီးအတိုင်အသက်ရှိသလိုတဲ့အသက်အဲ့ဒီနီးအတိုင်အန္တရာယ်ကင်းသလိုခါကတို့ဒီအန္တရာယ်ဖြစ်နေတာရှိတယ
sama kan boleh. Belum masa sama kan mah. Di cima, dia di cima tu mah. Tua le dia di cima kuya. Dia di cima nona le cima tu dekak kuya meyaro. Itu kan agak dulu le dia di cima tu mah. Kan dia tak isuul, isuukan itu ibu saya. Dia di cima nona kudo kamu le negua. Tukuku biang le lih biasa diom eh, bi diom, tani diom eh. Sadi sadi ni. Ya dah ni mah mian lo biro lo lain. Adi cinga la ni. Nona biasanya alam kau mah. Jupi macam orang mana, no? Adi tu bom juga. Ada, baru tadi hari ura, tadi si dia ni dan ni, no, dan ni ni lo. Acau tu kuku lo, si dia tu yang tegar, tengah orang dia. Alu, tu ni tu, temat apa mas? Suni ni, tiada suni ni dah, tengah orang sovian sih. Suni ni kan, orang sovian cuan, cuan lagi dah cedah lo, ngabian cuan lah dek, kamera tu belu acau ni ane, siwe biro, jauh suni jalan le, lo jauh sovian biro. Cepian, tapi kalau ibu itu ajau ni, tapi kalau biar ni jalan apa pia, tu sofia awak shout, shout apa sofia? Cita yang lu, senjai apa? Ada dah ni, tu bodi, bodi buat, itu dah wajar di, mimite, kau apa? Mimia cijat atau dulu ko, yudi bime, sikho me, yudi biu mimi si do, liwa guna ajau ni ada di, tanah itu cajil lah tu, tu bade, pia ni ni dua jam mana lu miao de, mimi ada panca kalap palo. Tiada kau le, sebido. Tetapi sih deh, biar anda dia lagi yang wira. Alu, cijen mimpi cendol le, yau sih deh. Tadu alu mimpi mimpi dek kau kau cijen mimpi dek tu leu yudi me, sikho me, yudi biu me solusian. Lebih ada jauh dia le, tuwa deh deh. Biar anda ni dua jam le, lom yau deh deh.
mimi ada bayangcha le, ada bayangcha dia buvi do le, si bi do, ada bayangcha dia orang le niar le, ada bayangcha dia le buvi do, ada siang niar le, si bi do nyusah dia, tu kena gak, jual aite kala niu hol aite, no? Abi wadana nilaita neza uda bazai no zadaro dama udan di ayu no tukang belan, begowe beri dale bancita cedamiro. Abi wadana dilaida ayudi shikuli shido neza amien Uda wazayino adedika gowa abjen jido durugo yudi biutato Pukulata poko ayu adeshi jeni lagau Wono sinla jeni lagau Tukang kuyi chanda jensi chanda jeni lagau Palang kuanya agong jeni lagau Idi ilo sadaro liwa gomo dama jidu diaru di hodandi Dan itu jatuh wajah kau ini, biasanya tidak akan ada hari ini. Tidak akan ada semua. Sebab ayu utama terus tanah itu ubatkan ayah, tidak beri putih de, tidak beri jari. Aduh, setiap sekarang sunyi ni jari yang ada ni, tidak beri jari. Jadi, sebab ayu utama terus tanah. Ada siapa yang sama tu piut de? Biyo dai dai shi dai dai ada biya ni lo biyo dai shi dai dai kama duwa bulu kamu dai sai lo dai sai lo ada wa shi biya shi di yi ta la yi ni si cha hong biyo biya wiye dawa di la mi ta i chong biya ga di ga yu ga aro cha ho po nya ko yu lu miyo mo a jo ta mo sao di biyo lo sai biyo shi biya shi di sai ta shi lu re si lu re chong lu re hong ni wu biyo biya ne shi ni si chong Ahang biyen, cang ahang ni biyen, ya ahang ni biyen, sedo de tikuturi poli. Biar biro, ahang ni dari telau, telau dari bobi do tau biang ahang. Tapi tanshi kuturi lo de ye dure, si dure, cang dure, ahang ni biyen, uyan tawa, uyan ni dure, tepi ni saite. Tetapi lo kuturi aja tepi ni saite. Jom mana tepi ni huni aja, ini aja, ini tepi aja. Oh, ye dia biji, kuda ji dua orang, kuda ji dua men, di depan ada dua orang, ye dia ni men, kuda dua yang nama kuku dua, di depan dua dia, ye kiri bin, di kiri bin, apa ini wui ni lah, kuda yang nama kuku dua mending, tetelan kuda yang jen depan saya, alu wui ni, depan ni saya biro, dua orang ni kuda yang ni, desi ni, nakin ni, jamar ni, kuja masih jamar ni. Nak kujit di lakau ni dah le, di lak sabi dah le, ayu, desi le, nak ini, sebab ayu orang tu kan mula, ayu desi le, orang senar le, tu kan, kucan dah le, sejan dah le, pelan kuanya kau, siapa sejauh, hang jubin, uyan dawa, di lak mita, icau piaga, tiga yuga, tiga sura, sira, yuga, ayuga. Desi le, arauja nakin le, jamal. Tiga juga arauja, punya koyu, punya sura kudu kamu, punya koyu lumiumu, aju temu saudi bulo. Okay, tidian najare tengah ramai, tengah rodi, alon le, tenenya koye ayu desi aw, wono senla aw, tukan kule chana aw, sile chana aw, pelan sura kuanya kau, dilo kau ni le solusi, nabati. Sili dan nenemnya lu, nampaknya sili dan nenemnya lu, bazi berpisah poli, jemaah itu terpakai pisah siapa. Nampaknya cang, cangji dia saunai nalu po, cangji saun saun biro milu nai nama, cang lu pisah dia terzaun dia lu po. Nampak li, ahau piuje, ahau ni li piuje, ahau ni dah li telau, lalau, palau piuje. Nampak uyan dawa. Uyen ni dia le, tapi ni dia saya uyen ni dia jubian, si si jang, ini si jang tunggu, ahang jubian lego, uyen tu, tapi ni saya lume, uyen ni, uyen tapi ni saya lume, bang ni saya lume, di logo tu dia jubian, now di lam dia, kujen di lali le kau ni me, alun ni dia tu ha, aku besok bawa le, ayu, desire, ono senar le, tu kan, gua kuchanar le, si chanar le, pelan gua ni kau. Nau dalam malah senlare ayu desire, wono senlare tu kan kucanda si chandare, pelan kuanya kau. Di dunia uma muih ni ani tiri ni di dijua dua dah. Ayu dulu yang desire, dulu yang soi mati je desire. Wono senlare,
ဒီလိုက်ယုံချောကျင်တာပဲဘုန်းကြီးလည်းသူ့ဟာသူချောကျင်တာပဲတိလာရှင်လည်းသူ့ဟာသူချောကျင်တာပဲတုံးလောပါလည်းချောကျင်တာပဲအမြဲတည်းကိုယ်တော်လည်းချောကျင်တာပဲဘုသူလည်းချောကျင်တာပဲကျောင်းသားလည်းချောကျင်တာပဲမင်းသားလည်းချောကျင်တာပဲမင်းသမီးလည်းချောကျင်တာပဲလူကျန်လူရှင်တော်လည်းချောကျင်တာပဲအဆူတော်လည်းချောကျင်တာပဲနော်ဝန်တော်ဘုလို့မဆိုအစင်းလာစေခြင်းနဲ့ဆိုရင်ရေလူကြဆေးလူကြကျောင်းလူကြအဟောင်းနေပြင်းကြ တဲ့ပင်နေဦးရင်နေစိုက်ကြတီလာလေးတက်နေတဲ့မြတ်ဆောင်ထင်းကြအဲ့ဒါဆိုရင်ချောတယ်ဘောနောအစင်လာတယ်သူကံကိုလည်းချမ်းသာတယ်စိတ်ချမ်းသာခြင်းနဲ့သူတွေအေးစိတ်ချမ်းသာခြင်းနဲ့စိတ်မစင်းရဲခြင်းဆိုရင်ဒီကုသိုလ်တွေတက်နေတဲ့မြတ်ပြုဘလံကိုအညာလည်းကောင်းတယ်တီလို့ယောဂါတွေကင်းတဲ့အနာကင်းတဲ့အသက်ရှိတဲ့အာယုယောဂါကင်းပြီအသက်ရှိတဲ့ဆိုတဲ့နည်းနဲ့ဒီဆုလက်မဟုတ်ကုသိုလ်ယော
di kudo kani kau nene ayu alu kudo nene siapa yang menjalan nene cuma dua di lo kute ada tiga kawaji de dua sekolah ya yude bira ya di lo jenis sejauh hampir punya uyan dewa di lam bida di lo kudo kau muri di lo de tu dia nyata apa ayu gule anayoga kemi lo desi cama gule senare naule senaume tu kan gule chanare sila chanare balan ku ale kau nene nyale kau nene Alon dana dana tiji siri chau ne ahong piu pienari uyen lede tepen lede sai bido durari tila lede saung tei nari dali pilo jata pien ayu sure ate shibazi anake bido ate shibazi chama bazi ono sure sen la bazi dukan kuanya kauma kuchana si chana bazi palan sure kuanya kauma zi sudau meda pu bido tikarali ane pi bido tininya tia nigong chong jaya aong Abiwadana tilita neza uda baza yino sadaro dama wudan di ayo na dukan bala. Pegawai prida lewa jada jada miro. Taro adiana ni jabare miara galama bang dura gondo. Abiwadana tilita yudi shikuli shido yudi bire shikuli shide. Kude tetika gongwa jire durego yudi bire shikuli shide. Neza amie mabia. Oda bazaye no ade dega gawa aje jido durugo yudi biure yudi bire shikuli jire pokala da pogo a ayu ade shije nila gawa ayu ana yoga gen biro jama biro ade shije nila gawa wono asela je nila gawa tukan ko jama je ko jama je se jama je nila gawa balan ko anya gawa je nila gawa idi ido Sadaro lewa gongdo ime tama idiya do di wodandi teni daja do waja bawe gong iye lo bagongwa bongdo jauzo do gogong ne piezo no mude ne zo biyashe koro miya jiga ime dama gada ida ma gada di dana do go awaza karuna jida meda aje hoja do muge babi tadi Ke alo anake bido kuja masi chana java zi di kudure miau yang sulai itu juya. Kudo nya nya nya
ကိုယ်စိတ်နဲ့ကြံချမ်းချမ်းသာကြပါစေ။